ကဘူးမှာဂျားပြက်အစိုးရတဲ့တက်လာတာနဲ့အတူအာဖဂန်နစ္စတန်ရဲ့သတင်းသုံးဖက်ကြားအုပ်ချုပ်သူမဲ့အခြေအနေတွေအဆုံးသတ်သွားခြင်းအပေါ်ကြိုဆိုကြောင်းတရုတ်ကစက်တင်ဘာလ8ရက်ဗိုလ်တုနေ့မှာပြောကြားလိုက်ပြီးတရားဥပဒေစိုးမိုးရေးကိုပြန်လည်ထူထောင်ဖို့တာလီဘန်တွေကိုတိုက်တွန်းလိုက်ပါတယ်။ပြီးခဲ့တဲ့လကအမေရိကန်တပ်ဖွဲ့တွေဆုတ်ခွာသွားချိန်မှာအာဖဂန်နစ္စတန်ကိုထိန်းချုပ်လိုက်တဲ့အစ္စလာမစ်တွေဟာအုပ်ချုပ်ရေးအသစ်တစ်ခုကိုဗိုလ်တုနေ့ကစတင်လိုက်ပါတယ်။အဆိုပါအုပ်ချုပ်ရေးအသစ်မှာအားလုံးပါဝင်နိုင်ဖို့မူလကကတိပြုထားပေမဲ့အစိုးရရဲ့အဓိကယာဒူးနေရအားလုံးမှာအရင်အစိုးရရဲ့တစ္ဆာကန်လူဟောင်းတွေကိုဖယ်ထုတ်ပြီးခိုင်မာတဲ့သဘောထားတင်မာသူတွေအစားထိုးခန့်အပ်ခဲ့သလိုအမျိုးသမီးတွေကိုလည်းပါဝင်ခွင့်မပြုခဲ့ပါဘူး။အမေရိကန်ရဲ့ဆုတ်ခွာမှုကိုညံဖြင်းပြီးအလျင်စလိုနိုင်လာတဲ့အစီအစဉ်ဖြင့်တရုတ်ကဝေဖန်ပြစ်တင်ခဲ့ပြီးတာလီဘန်အစိုးရတက်ကဒီအခြေအနေကိုတည်ငြိမ်အောင်ထိန်းသိမ်းနိုင်လိမ့်မယ်လို့ဗိုလ်တုနေ့ကပြောကြားလိုက်ပါတယ်။တာလီဘန်ရဲ့ဂျားပြက်အစိုးရဖွဲ့စည်းလိုက်ကြောင်းကြေညာချက်နဲ့တချို့အရေးကြီးတဲ့ယာဒူးနေရာချထားမှုတွေကိုတရုတ်ကအလေးထားပါကြောင်းနိုင်ငံခြားရေးဌာနပြောခွင့်ရဝမ်ဝမ်ဘင်ကသတင်းစာရှင်းလင်းပွဲတစ်ခုမှာပြောကြားလိုက်ပါတယ်။ဒါဟာအာဖဂန်နစ္စတန်ရဲ့သတင်းသုံးဖက်ကြားအုပ်ချုပ်သူမဲ့အခြေအနေကိုအဆုံးသတ်လိုက်တာဖြစ်ပြီးတရားဥပဒေစိုးမိုးရေးနဲ့နိုင်ငံပြန်လည်ထူထောင်ရေးအတွက်လိုအပ်တဲ့ခြေလှမ်းတစ်ရပ်ဖြစ်တယ်လို့သူကဆိုပါတယ်။တာလီဘန်တွေနဲ့ဆက်ဆံရေးအတွက်တကမ္ဘာလုံးကစောင့်ကြည့်အကဲခတ်ရေးနည်းလမ်းကိုလက်ခံကျင့်သုံးနေပေမဲ့တရုတ်ကတော့တာလီဘန်တွေသိမ်းပိုက်ပြီးပြီးချင်းမှပဲမိတ်ဆွေရင်းချဆက်ဆံရေးကိုတိစောက်ဖို့အသင့်ဖြစ်နေကြောင်းပြောဆိုခဲ့ပါတယ်။အကဲခတ်တွေရဲ့အဆိုအရအာဖဂန်မှာတင့်မြတ်တဲ့အုပ်ချုပ်ရေးနဲ့တည်ငြိမ်မှုတစ်ခုတိစောက်နိုင်ခြင်းကတရုတ်အတွက်စီးပွားရေးအခွင့်အလမ်းတွေကိုဖွင့်လှစ်ပေးနိုင်မှာဖြစ်တယ်လို့၎င်းရဲ့နိုင်ငံရေးချာအခြေခံအစအဦးတိစောက်ရေးအေယာမစီမံကိန်းတစ်ခုဖြစ်တဲ့ခပတ်လမ်းမစီမံကိန်းကိုတိုးချဲ့နိုင်မှာလည်းဖြစ်ပါတယ်။ဒါလီဘန်ကလည်းတရုတ်ကိုစီးပွားရေးဆိုင်ရာအရေးပါတဲ့အရင်းမြစ်တစ်ခုအဖြစ်အပြင်အဓိကမဟာမိတ်ဦးဖြစ်လာနိုင်ခြင်းရှိတာကိုပါမြင်ထားနိုင်ပါတယ်။အရေးပေါ်အကူအညီနဲ့ COVID-19 အတွက်ထောက်ပံ့မှုတွေတိုးမြှင့်ပေးအပ်မယ်လို့ဘေကျင်းကကတိပြုထားကြောင်းတာလီဘန်ပြောခွင့်ရတဦးကပြီးခဲ့တဲ့သတင်းဘက်ကပြောဆိုခဲ့ပါတယ်။ဒါပေမဲ့ဘေကျင်းက၎င်းရဲ့ထိလွယ်ရှလွယ်ရှင်ဂျီယန်နယ်စပ်ကိုစိတ်ဝင်ဖို့ကြိုးစားနေတဲ့မွတ်စလင်လူနည်းစုဝီဂါခွဲထွက်ရေးသမားတွေကိုစစ်သွေးကြွအုပ်စုကထောက်ပံ့ပေးမှာကိုအဓိကရတတ်မအေးနိုင်ဖြစ်နေပါတယ်။တရုတ်အနေနဲ့အာဖဂန်ရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်မှာမဟုတ်ကြောင်းနဲ့တာလီဘန်အနေနဲ့တင့်တော်တဲ့ပြည်တွင်းနဲ့နိုင်ငံခြားရေး policy တွေကိုတည်တည်ငြိမ်ငြိမ်ချမှတ်ပြီးအကြမ်းဖက်အဖွဲ့အားလုံးကိုလုံးဝနိုင်နေနိုင်ဖို့နဲ့နိုင်ငံအားလုံးအထူးသဖြင့်အိန္ဒိယနိုင်ငံတွေနဲ့ကောင်းမွန်စွာလက်တွဲသွားနိုင်ဖို့မျှော်လင့်ကြောင်းဝမ်ကဗိုလ်တုနေ့ကပြောကြားလိုက်ပါတယ်။